မိမိသားစုစားဝတ်နေရေးအတွက်သူများမူဖားရီတောင်းရင်ကိုလည်းတောက်ပေါ့မှန်တိုင်းမစားဘူးမိမိသားစုအစမပြေမင်းစစ်စင်းရလေငါညီရင်းတစ်ချက်စဉ်းစားတော့ဒေါ်လန်ရေးမှာငါရိုးသားဆုံးလုံးမယ်ပြည်သူတွေရဲ့ချွေသွေးငွေကြေးသများစွာလွန်လပ်ခွင့်တွက်ရင်ထားတာတွေကိုငါမဖိတ်မစင်ဘူးမဖြတ်စီဘူးငါယုံကြည်ချက်ကြောင့်ငါချက်တဲ့ရင်တော်ငါမရိုင်းဘူးကြိုးစားနေပါမယ်ပြည်သူရဲ့မျှော်လင့်ချက်တွေကိုငါမဖြုံးနေဘူးပြည်သူရဲ့အိမ်မက်တွေကိုငါမဖြတ်စီဘူးရဲဘော်တွေရဲ့အသက်သွေးချွေကိုလည်းငါမရိုက်ချိုးဘူးကိုလက်အင်္ဂါဆိုလိုမှုကိုမြောင်းနဲ့ပြစ်မချဘူးဒေါ်လန်ရေးမှာပြည်သူတွေလူထားသောငွေများကိုငါတလွဲမှမသုံးဘူးငွေစက်ကူမဟုတ်ထိပ်ပဲထားရတဲ့လူလတ်မှုတွေတရားမျှတမှုနဲ့ငါမဖြတ်စီဘူး